အားလုံးပဲမိသားပါဗျာဒီနေ့မှာတော့ကျွန်တော်တို့ဒေါက်စမိတ်တွေမှာမရောင်းချပေးနေတဲ့ဖီလန်နိုင်ငံထုတ်စာဒီချဲလေးပေါ့မှာ formal ချက်ချက်ခြံရေးလေးကိုတရုတ်ပြန်ပြီးသွားမှာဖြစ်ပါတယ်ခင်ဗျာစာဒီချဲလေးတွေဟာပုံမှန်အားဖြင့်ဒီကျောမီရဲ့လက်တင်နဲ့မလူအောင်သူကပုံမထားဖန်တီးပေးထားတာပေါ့နော်ပုံမှန်ခံကုန်ဒီမှာဆိုလို့ရှိရင်ခံရတဲ့အချိန်ကသူကတိုင်းရပုံစံသက်ပြင်းဤပုံစံဖြစ်တယ်ပြီးတော့ခုံရဖွဲ့စည်းပုံညာကြကြခံများလာတဲ့အခါမှာဘာတွေဖြစ်လာနိုင်လဲဆိုတော့ကျော်ယူနာရီအမေဂုံကြီးပေါင်းတက်တာရေပြီးလို့ရှိရင်ခုံယူနာရီခံခဲ့ရအဲ့လိုမျိုးဖြစ်ပါဖြစ်ပေါ်နေနိုင်တယ်ပေါ့နော်ဒီစာရေးဆက်တဲ့ channel တွေကတော့ဒီမှာတွေ့ရတဲ့အတိုင်းပဲသူကငင်းကုန်းဤပုံစံထိုင်ရဒီဇိုင်းပေါ့နော်အဲ့ပုံစံဒီဇိုင်းเนี่ยလုပ်ပေးထားရဲအဲ့တော့လူခဏကိုမော်ဖိုလော်ဂျီအတိုင်းအကွေးကောက်မရှိဘဲသူကထိုင်လို့ရမှာဖြစ်ပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တစ်ချက်ခံပြမယ် okay အဲ့တော့ sample selection မှာထိုင်ရဆိုလို့ရှိရင်ဒီထိုင်ရဒီဇိုင်းကလည်း matte အနေထားဖြစ်ပြီးတော့ဒီအရှိဒီအနောက်ပေါ့နော်အရှိအနောက် option B A ပေးညာရီကိုတိတိကျကျတော့ထိုင်ရရှိလို့ရတယ်ပေါ့နော်အဲ့တော့ sample ဒီ selection မှာထိုင်ရဆိုလို့ရှိရင် formal ကျကျထိုင်ရမယ်ဆိုတော့အကုန်လုံးကဒီမိသားဒါပေမဲ့ formal ကျကျထိုင်လို့ရှိရင်ဘယ်လိုထိုင်ရမလဲဆိုတဲ့ဟာကိုကျွန်တော်အခုပြပြမှာပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ခေါင်းနောက်ပြီးရှင်လေပဲပြီးရှင်ကြောပေါ့ပြီးတင်ပါအဲ့ဒီတင်ပါအစီက90 degree ထိုင်ရမယ်ပြီးတော့တင်ပါကနေပြီးတော့ထိုင်ရွားရရှင်လေဒီတင်ပါကနေပြီးဒူးစစ်ဒူးစစ်ကနေပြီးတော့ကြာဘာချင်းဘွားပေါ့နော်ဒီဟာကြာတော့135 degree တို့ဖြစ်ကြမယ်ပေါ့နော်အဲ့လိုမျိုးထားဒီလိုမျိုးထိုင်ရဒါဒီလိုမျိုးထိုင်တာကြာ formal ချင်းထိုင်ရအောင်ကျွန်တော်ထိုင်တဲ့ပုံကိုခွင့်ကြည့်လိုက်ရပေါ့နော်ပြီးတော့ဒီမှာဆိုလို့ရှင်ဟာခေါင်းရယ်ဒီဟင်နောက်ပြီးရှင်ဒီဘက်ကြောရပြီးလို့ရှင်တင်ပါပေါ့နော်ဒါ90 degreeဒီလိုရှင်ဒီတင်မာနေပြီးတော့ဒီအောက်ကြီးဒီယူစစ်ကြီးအမေယူစစ်ကနေပြီးတော့ချီဝါချီကကြာ35ကြီးပြီတော့ဒါကျွန်တော်ဖော်မေထိုင်တဲ့ဒီပေါ့နော်ဒီမျိုးပုံစံဆိုရင်ဒါဖော်မေကြီးရထိုင်ရတယ်ဆိုပြီးတော့ကျွန်တော်ခေါ်လို့ရတယ်အဲ့တော့ဒီမက်လက်နေထိုင်နေသိမကွာလားထိုင်ဝင်ထိုင်ပြီးဖြစ်တာကြောင့်ဘူးရေရှည်မှာခါနာရဲဟာရေကြောရွနာရဲရမရှိတော့ဘူးကျွန်တော်ပြီးလို့ရှင်စာလီချဲကိုအခုမှစထိုင်တဲ့လူရဲ့နေနဲ့ဆိုလို့ရှင်တော့စစထိုင်ကြီးတပတ်လောက်မှာပေါ့နော်အဲ့မှာဆိုလို့ရှင်ခါနာရဲရောရှင်အဆင်မပြေရဲထိုင်ရတာကျွန်တော်တတ်တော့မရှိရဲတော့ဖြစ်တတ်တယ်ပေါ့ဒါပေမဲ့ဒီဟာကလည်းဒီတပြေးညီဖြစ်နေတဲ့ပုံစံကျွန်တော်ရိုးရိုး normal ခုံနေတဲ့ထိုင်နေတဲ့အကျင့်ကိုဖြောက်ပြေးရဖြစ်တဲ့အတွက်သူကဒီလိုမျိုးနာရဲဖြစ်တာပေါ့နော်ဒါပေမဲ့အချိန်ကြာလာရဲ့အချိန်ကြီးမဆိုလို့ရှိရင်ဒီစာတီချဲနဲ့ထိုင်ရဖို့ပြီးတတတ်လို့တာဖြစ်လာမယ်ပုံပြီးတော့အဆင်ပြေသွားမယ်ပေါ့နော်ပုံပြီးတော့ဒီကျွန်တော်ဒီခိုင်းနေပတ်သက်တဲ့ဟာကြီးပုံလုံးကိုလည်းသူကကပ်ဝေးပြီးသားလည်းဖြစ်တယ်ပေါ့โอเคအဲ့တော့ဒီထိုင်ဖို့တော့မဟုတ်ပဲနဲ့ဒါနာတို့ရဲ့ကျမကြီးကိုပါသူအထောက်ကူပြုနေတာဖြစ်တဲ့အတွက်ဒါနာတို့ရဲ့ဒီထိုင်နေတဲ့ထိုင်ဖို့နေရာမှာစာတီစက်တဲ့ချဲကိုအသုံးပြုပြောင်းသုံးဖို့တည်းကျွန်တော်တက်ပြလိုက်ပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်